ကျမသားသမီးလေးတွေနဲ့ပေါ့နော်ကျမအခုရေအောင်မကွာအတူတူပြန်နေခြင်းနဲ့ကျမသားပြောက်နေတဲ့သားကြီးကိုလည်းပြန်တွေးခြင်းနဲ့ပေါ့နော်လူမျိုးကျမကွဲကွာနေတဲ့ကျမသားသမီးလေးတွေမိဘမဲ့ကြောင့်ကလေးတွေကိုပဲကျမအရန်တွေးခြင်းနဲ့ပေါ့နော်အခုလို့ရတယ်တော်တွေးလိုက်လို့ရှိရင်ဟောကုတ်ကလေးတွေကိုရေလို့ရှိရင်လိုက်ချင်မယ်လိုက်ချင်လို့ရှိရင်အခုလောလောဆယ်မှာကိုယ်ကလည်းလမ်းမမနေရတဲ့အတွက်ကုတ်
ောဂရန်ကရေးခွဲတဲ့တချို့ဘဝဇလန်တွေကတော့ထင်တာထက်ပိုခားတိတက်တယ်လို့မိသားစုဘဝတွေကိုအလဲလဲအကွက်ကွက်ဖြစ်တဲ့အထိယူဆောင်လာတတ်ပါတယ်။လဲရန်ဂုံဒရာအောက်မှာလိုက်လံတောင်းစားနေတဲ့ကလေးငယ်တွေကိုဂလုံးစီမံချက်နဲ့ဖမ်းဆီးတဲ့အထဲသမုတ်တရားဝန်တထွာအတွက်စပယ်ပန်းရောင်းနေတဲ့မဆဆုဝင်းကိုဖမ်းဆီးသွားခဲ့ပါတယ်။မိခင်ဖြစ်တဲ့ဒေါ်အေးသိန်းကိုလည်းနောက်ွယ်ကနေတောင်းရမ်းဖို့ဖိုင်းစီတယ်ဆိုတဲ့ဆွဆွဲချက်တွေနဲ့ဖမ်းဆီးခေါ်ဆောင်သွားပြီးအစိမ့်ဖောင်မှာနှစ်လနီးပါးကြာချုံနောင်ထိမ့်သိမ့်ခဲ့ပါတယ်။တကယ်တော့ဒေါ်အေးသိန်းဟာတမအာဇီဝကြကြပန်းရောင်စားတော့နေတာဖြစ်ပြီးသူသမီးမဆုစုဝင်းကိုလည်းတောင်းရန်ခိုင်းတာမျိုးမရှိခဲ့ဘူးပါဘူး။ဘယ်လိုလဲဆိုတော့ကိုကမဟုတ်ခွဲနဲ့ဒီပုံမှတ်ကြီးနဲ့ပေါ့နော်ကလေးတွေကိုခိုင်းရန်တောင်းရန်ဆွေခိုင်းနဲ့ပုံမှတ်ကြီးနဲ့ဆွဲတဲ့အခါကျတော့ကျမမှာဝမ်းလဲနေတယ်။ဒါပေမဲ့အခုသားသမီးတွေနဲ့ခွဲရတဲ့အခါကျတော့ပိုပြီးဆိုးတယ်ပေါ့နော်။အခုဆိုရင်9လ6လလောက်ခွဲပြီးတော့ဒီသားသမီးတွေနဲ့ခွဲခွာရတဲ့အတွက်မတရားဆွဆွဲတဲ့အတွက်ကိုကျမအယမ်းမုန်းတယ်။ကျမပေးနိုင်စံကျမသမီးလေးနဲ့ကျမစပယ်ပန်းရောက်စားတာကိုလူတိုင်းသိတယ်။ဒီအင်းစိန်လမ်းကြောမှာဆိုရင်လည်းကျမရိုးရိုးတက်တက်ရှာအခွေစားတော့တယ်ဆိုတာလည်းသူတို့ကြည့်။လေလံဂုံတရာအောက်မှာမဆဆုဝင်းလိုပန်းရောက်တဲ့ကလင်းငယ်တွေကိုပန်းကူရောင်းပေးရင်စာတင်ပေးနေတဲ့သူတွေရှိပါတယ်။သူတို့ကတော့အဖြူအောင်ရင်ခွင်စာတင်ဝိုင်းစေတနာဝန်ထမ်းဆရာဆရာမလေးတွေပါ။အဲ့ဒီဆရာဆရာမလေးတွေကဒေါ်အေးသိန်းအနေနဲ့သူသမီးကိုတောင်းရန်ခိုင်းတာမျိုးမရှိဘူးဆိုတာသိတဲ့အတွက်အမခံရဖို့ကူညီဆောင်ရွက်ပေးခဲ့ပါတယ်။ဆက်ရောက်နေတဲ့ကလေးတွေကိုစာတင်မယ်ဆိုပြီးတော့ကျမစီယုံပြီးတော့အခါကျတော့စာတင်ရတယ်။ကျမကကျတော့စာတင်မှုအတွက်ကိုလာရင်းနဲ့ဒီမှာဒီကလေးနဲ့ဆုံး။ကျမနဲ့ဆုံးတဲ့အချိန်မှာလည်းသူမိဘကလည်းတောင်းရန်ခိုင်းတာလည်းမတွေ့ဘူး။ဒီကလေးကလည်းအခါမှတောင်းရန်ထားတာမတွေ့ဘူး။သူမိဘဆိုကျမစာတင်ဝိုင်းရင်းကလေးမလာတဲ့အချိန်မိဘပဲသွားလဲဆိုရင်ကျမကြည့်ရင်ဒီလဲလန်းဆန္ဒရှိမှတော့စပယ်ပန်းမှုလေးတွေကိုတို့ဒီဘက်ကလေးနဲ့ချိန်ရောင်းတာပါညာကျမကိုယ်တိုင်တော့သွားသွားပြီးအားပေးနေတာသူတို့မိဘကိုယ်တိုင်လည်းဒီလူညာပိုင်းစပယ်ပန်းကိုရောင်းနေတာအဲ့ဒါကိုတွေ့ပြီးသားကျမကစောင်းရမ်းတာမဟုတ်ဘူးဆိုတော့ကျမအမခံနိုင်ပါတယ်အဲ့ဒီဘက်ကတော့ခြေကံလူရန်စားတွေအများပြားလာတဲ့ရန်ကုန်လူမျိုးကြီးမှာတော့ဝမ်းစာအတွက်မိသားစုအလိုက်အဆင်ပြေတယ်လို့လောက်ကင်စားတော့နေကြရတာပါမဆဆုဝင်းလို့ကလေးငယ်တွေစာမတင်နိုင်မဲငငယ်ရွယ်ရွယ်နဲ့လောကရန်ကိုကြုံတွေ့နေတဲ့သူတွေဘယ်နှယောက်တောင်ရှိလာပြီလဲဟာမိသမားလည်းမိဆိုမိကိုသွားခေါ်ပြီးတော့အမလေးဆုံးပြောရခေါ်ရတာ။အမီကိုရဲရုံးကိုခေါ်ရတယ်။ရဲရုံးလာတော့ကွာအဲ့ဒီကတော့ကလေးလေးဆိုတော့ဒါခဏဦးလေးလေးဆိုတော့ခဏလေးခေါက်ကြောက်ဘူး။ဝမ်းထဲမှာလည်းကိုဝင်ငါးလကျော်လွယ်ထားရပြီးအမှုရင်ဆိုင်နေရတဲ့ဒေါ်အေးအသင်းအတွက်ရည်ဆုံးမြေဆုံးအထိလိုက်ပါကူညီဆောင်ရွက်ပေးမယ်လို့ပြောလာတဲ့သူကတော့တရားလွတ်တော်ရှင်နေတော်တင်စာဦးပါဒီကိုဝင်းကြီးနဲ့သူထဲထဲမှာဘယ်လိုဟောဖြစ်လဲတကယ်ခိုင်းလို့တကယ်ထဲထဲရောက်သွားတော့ကျွန်တော်လက်ခံလို့ရတယ်သူ့ရဲ့သားသမီးကိုသူခိုင်းတာမဟုတ်ဘဲနဲ့သားသမီးကမိမကိုကူတဲ့ဥစ္စာကြီးကိုရဲကရောတုတ်လို့ပြီး၆၆ကားငယ်နဲ့လောက်လာတော့ကျွန်တော်ဘယ်လိုမှလက်မခံနိုင်ဘူးပြီးတော့ဒီမိသားစုကလုံးဝတောင်းစားတဲ့လူမဟုတ်ဘူးဆိုတော့လေကျွန်မကသိနေတဲ့အတွက်ကြောင့်မို့ဒီမှုကိုကျွန်မရေဆုံးမြေဆုံးညအောင်လိုက်ပေးမယ်ဒါပေမဲ့တရားရေးဘက်ကလည်းကိုညီဖို့တော့လိုလိမ့်မယ်ဒါပေမဲ့ရအောင်အမမခံတယ်ဆိုတာကတရားသူကြီးကမှမူတည်ရယ်သူကလွတ်စေဆိုတဲ့အမိန့်ကသူ့မှာပဲရှိတာဝင်နေချင်းကကျွန်မတို့ကတော့ကိုယ့်လူလွတ်ရေးအတွက်တော့ကြိုးစားပါမယ်လို့ပြောပါမယ်ဆင်းရဲမွဲတေမှုတွေထဲမှာဘဝရုပ်လုံးမလှခဲ့သလိုနေစရာမရှိလို့လမ်းဘေးမှာဖြစ်တယ်လို့နေနေရတဲ့ဒေါ်အေးအသင်းကတော့လောကရန်ကိုအန်ကျိတ်ခံရင်အိမ်မက်တစ်ခုနဲ့အသက်ရှင်တန်နေပါလိမ့်ဒီအိမ်မက်ကတော့တားရီသမီးတွေနဲ့တူတူနေနိုင်မဲ့လုံခြုံနှွေးထွေးတဲ့အိမ်တစ်လုံးပဲဖြစ်ပါတယ်